ألف باء تاء ثاء جيم حاء خاء دال ذال را زاي سين شين صاد ضاد طاء عين غين هاء قاف كاف لام ميم نون هاء واو ياء ياء هذه حروف الهجاء. ألف أرنب يجري يلعب يأكل جزرا كي لا يتعب. باء بطة نطت نطة وقعت ضحكت منها القطة. ألف أرنب يجري يلعب يأكل جزرا كي لا يتعب. باء بطة نطت نطة وقعت ضحكت منها القطة. تاء تاج فوق الراس فيه الذهب وفيه الماس. تاء ثعلب صاد دجاجة وماكر وقت الحاجة. تاء تاج فوق الراس فيه الذهب وفيه الماس. تاء ثعلب صاد دجاجة وماكر وقت الحاجة. جيم جمل في الصحراء مثل سفينة فوق الماء. حاء حج أسمى رغبة فيه طواف حول الكعبة. جيم جمل في الصحراء مثل سفينة فوق الماء. حاء حج أسمى رغبة فيه طواف حول الكعبة. خاء خبز عند البائع لا يأكله إلا الجائع. دال ديك حسن الصوت قام يؤذن فوق البيت. خاء خبز عند البائع لا يأكله. بسم الله الرحمن الرحيم. الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين. اللهم لا علم لنا إلا ما علمتنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين. الحمد لله بزاد ميبامانيكم ورمامياني ညီငယ်ညီမညီမငယ်များ ခင်ဗျ السلام عليكم ورحمة الله وبركاته. ဒီနေ့ တောက်ကြံနေ့ အပတ်စဉ် လေ့လာတဲ့ ပါဠိရက်က တော့ အလ္လူဝါတူလ် အာရဘီယတု အာရဘီ ဖတ်စာ ပဲ ဖြစ် ပါတယ် ဒီနေ့က တော့ 6 ရက်နေ့ ဖေဖော်ဝါရီ 6 ရက်နေ့ 2020 နှစ် တောက်ကြံနေ့ ဖြစ် ပါတယ် အဲ့တော့ ကျွန်တော်တို့ လေ့ဆက်လက်ပြီး လေ့လာနေတဲ့ အာရဘီ ဖတ်စာ အုပ်က တော့ මුලදන් အစင်း တတိယ အတန်း ပေါ့ နော် ပြီးခဲ့တဲ့ သင်္ကန်းစာမှာ ဒုတိယ အတန်း အလ်ဟမ်ဒူလီလာ အောင်မြင်စွာ နဲ့ လေ့လာခဲ့ပြီ အဲ့တော့ ဒီနေ့ စပြီးတော့ මුලදන් အစင်း တတိယ အတန်း ကို စပြီးတော့ လေ့လာပါတော့ မယ် အဲ့တော့ ဒီနေ့ මුලදන් အစင်း တတိယ အတန်း ရဲ့ ဖတ်စာ 1 ပေါ့ နော် အခန်း 1 ဖတ်စာ 1 အခန်း 1 အကြောင်းအရာက ကျွန်တော်ဤကြောင်းဒီကျွန်တော်ဤပန်းချံဖြစ်သည်ကျွန်တော်ဤကြောင်းဒီကျွန်တော်ဤပန်းချံဖြစ်သည်ပေါ့ဒီပဲเนาะကျွန်တော်ဤကြောင်းဆိုလိုတာကစာတင်ကြောင်းကကိုယ့်အတွက်ပန်းချံပဲဟုတ်လားပန်းချံဆိုတဲ့နေရာဟာအပန်းတွေပွင့်နေပန်းများစွာဝီဝီဆဆာနဲ့လှလှပပနဲ့ပန်းတွေပွင့်နေ အဲ့လိုပဲကိုနေတဲ့ကြောင်းကိုပညာတင်တဲ့ကြောင်းပါဆိုလို့ရှိရင်လည်းကိုယ့်ပဲပန်းချံလေးလိုပဲအဲ့ဒီထဲမှာအယောင်လေးအယောင်ဆုံးဟာလာလူအလောလောလူမျိုးမျိုးရှိမယ်တကယ်ချင်းပေါင်းနေရှိမယ်ဆရာဆရာမတွေရှိမယ်ဟာလားပန်းချံဆိုတာကအနာယူတဲ့နေရာအေးချမ်းတဲ့နေရာအဲ့လိုပဲကြောင်းဆိုတာက ကလာပညာသင်ပြီးအေးချမ်းတဲ့နေရာပေါ့နော်အဲ့တော့ကလေးတို့ကကလေးဘောအမကလေးတို့ကဘာဖြစ်ရမလဲကြောင်းကိုချစ်ရမယ်ကြောင်းကိုနစ်တက်ရမယ်ဆရာဆရာမတွေကလည်းကြောင်းကိုကလေးတွေချစ်အောင်ကလေးတွေအတွားချင်အောင်ပန်းချံအဖြစ်နဲ့ဖန်တီးပေးဖို့ရည်ကြီးတယ်ဆရာဆရာမတွေကနော်တခါလာလဲရိုက်နှစ်ခါလာလဲရိုက်ဆိုလို့ရှိရင်ကလေးတွေကထွက်ပြေးရောပေါ့ဟုတ်လားအာကျွန်တော်တို့နေတဲ့မြန်မာတိုင်းဝိုင်းမှာတော့ ကလေးကိုဆုံးမနေတဲ့စကားမယူးနေတဲ့စကားတခုရှိတယ်ဆရာမရိုက်မှာနော်ဆရာမရိုက်မှာနော်ဆိုအဲ့စကားအလုံးဝမပြောနေတဲ့စကားဟုတ်လားအီဂျူကေတာလို့ခေါ်တဲ့ပညာရေးတင်ယူတင်ပေးတဲ့ဆရာဆရာမကအဲ့လိုစကားမျိုးလုံးဝမပြောရဘူးအထူးသဖြင့်ကလေးငယ်တွေဟုတ်လားရှင်းနေကိုနေ10နေ17နေ13ကလေးတွေဆိုတာက
ကျောင်းကိုချစ်အောင်ကျောင်းမှာပြောအောင်ကျောင်းမှာပညာသင်တဲ့နေရာအချင်းစာရိတမုံမြတ်တဲ့အချင်းစာရိတသင်ပေးတဲ့နေရာသူတို့အဲ့ဒီကျောင်းကိုပန်းချံတပွဲတွားခြင်းစိတ်ရှိအောင်ကဖန်ပြီးပေးရမှာဆရာရိုက်မယ်ဟလာရိုက်မယ်တစ်ခါလာရင်လည်းရိုက်နှစ်ခါလာလည်းရိုက်ဆိုလို့ရှိရင်တော့ဟလာအဲ့လိုဆရာဆရာမမျိုးက education ကိုနားမလည်ဘူးမနားမလည်ပဲနဲ့ဆရာဆရာမကိုယ့်ကိုနတ်မိခံကြတဲ့လူတွေကဖြစ်တယ်အဲ့တော့ဒီတတိယတန်းအခန်းတေကကျွန်တော်ဤကျောင်းဒီကျွန်တော်ဤပန်းချံဖြစ်သည်ဆိုတဲ့ကြံပြလေးကိုလေ့လာမယ်နော်အားပြီးလို့ပါမီအဲဒါလေးကကျောင်းလေးပေါ့နော်ကြံပြလေးကိုမလေ့လာမီအလင်းနော်ကျွန်တော်ရဲ့တမန်တော်ကြီးဆလ္လာလာဟူအလัยဟီဝဆလမ်နဲ့ပတ်သက်ပြီးတော့အချင်းစာရိတခုနပြောတဲ့နော်ခေါင်းဆောင်ဟုတ်လားမိအိမ်တစ်ခုမှာမိသားစုတစ်ခုမှာအိမ်ထောင်ဦးစီးဖြစ်တဲ့အဖေဟာစံပြနာမူနာဖြစ်ရမယ်။ကျောင်းမှာဆိုလို့ရှိရင်လည်းကျောင်းအုပ်ကစံပြနာမူနာဖြစ်ရမယ်။နိုင်ငံတကာနိုင်ငံမှာနိုင်ငံအုပ်ချုပ်တွေကစံပြနာမူနာဖြစ်ရမယ်။ခေါင်းဆောင်ခေါင်းဆောင်မှုအဲ့တော့ကျွန်တော်တို့ရဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ခေါင်းဆောင်မှုနဲ့ပတ်သက်ပြီးအာအီရှာရာဒီအလ္လာဟူတအာလာအန်ဟာကဘာပြောပြသလဲဆိုလို့ရှိရင်ဆူအီလတ်အာအီရှာတူရာဒီအလ္လာဟူအန်ဟာအန်ခူလူကင်နဘီဆလ္လာလာဟူအလัยဟီဝဆလမ်فقالت كان خلقه القرآن كان خلقه القرآن عائشة رضي الله تعالى عنها سرقة تمنون صلى الله عليه وسلم اجنيارو بيدي جنيارو بيدي إليو تمنون صلى الله عليه وسلم ميمي يوجان بطبي ليوجان بطبي بوبي وطيري ايرو တူဒီယောက်ကတမန်ဒီအာအီရှာရာဒီအလ္လာဟူတအာလာန်ဟာကိုမေးတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်အချင်းစာရိတနဲ့ပတ်သက်ပြီးဘယ်လိုရှိသလဲအတူယူဖို့နော်ဆဟာဘီတပါမေးတဲ့အခါမှာအာအီရှာရာဒီအလ္လာဟူတအာလာအန်ဟာကဖြေကြတယ်သူမှဘာပြောသလဲကာနခူလူဘူဟူလ်ကုရ်အန်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုကျင့်တရားကတော့ကုရ်အန်အတိုင်းပဲနော်ကုရ်အန်အတိုင်းပဲကုရ်အန်အတိုင်းပဲဆိုလို့လည်းကုရ်အန်ဆိုတာကအလ္လာဟူရှိမေအမိန်တော်နော်ကုရ်အန်နဲ့မှာအလ္လာဟ်ရှိမေကအမိန်တော်ရှိတယ်အလ္လာဟ်ရှိမေရဲ့တာမစ်ချက်ရှိတယ်အဲ့ဒီအတိုင်းကိုရ်အန်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကကျင့်သုံးနေထိုင်လေးရှိတယ်အဲ့တော့ဒါကျွန်တော်တို့တူယူစရာကောင်းဆောင်ကောင်းတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဝဆူတမန်တော်လည်းဖြစ်တယ်စစ်တူကြီးလည်းဖြစ်တယ်အဖေကောင်းလည်းဖြစ်တယ်ဆရာသမားကောင်းလည်းဖြစ်တယ်ကျွန်တော်တို့ဆံပြနာမူနာဖြစ်ပါတယ်အဲ့တော့ဆူလ္လာဆလ္လာလာဟူအလัยဟီဝဆလမ်အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ကိုကြည့်နေရသည်ဗါလဲကုရ်အန်ပဲဆိုပြီးတော့အာအီရှာရာဒီအလ္လာဟူတအာလာဟာကပြောပြခဲ့တယ်ကောင်းပြီအဲ့တော့အဲ့ဒါလိုကိုကြည့်နေရတယ်ခေါင်းဆောင်မှုဟိုဟလာအဲတည်ယူလေးလာတဲ့နေရာဗါလဲဘယ်နေရာလဲပထမတော့အိမ်ပေါ့နော်မိသားစုအိမ်ကအရေးကြီးတယ်နော်အဖေနဲ့အမေကလုံးဝမအရေးကြီးတယ်အဖေနဲ့အမေကပထမဆုံးကလေးရဲ့ဆရာနဲ့ဆရာမပဲဟုတ်လားကျောင်းကဒုတိယအဲ့တော့ကျောင်းဆိုတာကဆရာဆရာမတွေလည်းစံပြနာမူနာပေါင်းဖြစ်ရမယ်ပြောဆိုမှာရောအချင်းစာရိတာပိုင်းမှာရောဟုတ်လားအားလုံးဟာစံပြနာမူနာဖြစ်မှတ်တာလည်းအဲ့ဒီကျောင်းဟာစစ်မှန်တဲ့ကျောင်းအသိပညာကိုကျင့်တရားကိုသင်ပေးမွေးမြူတဲ့ကျောင်းဖြစ်လိမ့်မယ်အဲ့တော့ဒီကြံပြလေးကိုအတူတူကြည့်ကြရအောင်နော်ကျွန်တော်ဤကျောင်းဒီကျွန်တော်ဤပန်းချံဖြစ်ဒီဆိုတဲ့ကြပြာပေါ့နော်အဲ့တော့မဒရစတီဟာဒီကာတီအဒီဘေကမဒရစတီဆိုတာကကျွန်တော်ဤကျောင်းဒီဟာဒီကာတီကျွန်တော်ဤပန်းချံဖြစ်တယ်ကျွန်တော်ဤကျောင်းကပန်းချံကျွန်တော်ဤပန်းချံပဲနော်ပျော်စိတ်ချမ်းမြေ့တဲ့နေရာဟာလားကျောင်းဆိုတာတွားခြင်းတဲ့နေရာဖြစ်နေတယ်ကျောင်းကမှန်ကန်တဲ့ကျောင်းဖြစ်ဟုတ်လားဆရာဆရာမတွေကလည်းစံပြနာမူတာတွေဆရာဆရာမတွေဖြစ်ကြတော့ကလေးတွေကလည်းကျောင်းတွားခြင်းကြတယ်ပန်းချံလေးတွားလို့ရှိရင်လူကရှင်လန်းနေတယ်လို့ပဲကျောင်းတွားလို့ရှိရင်ပျော်ရွှင်ရှင်လန်းနေရမယ်ဟုတ်လားအဲ့ဒါမှအဲ့ဒီကျောင်းကအောင်မြင်တဲ့ကျောင်းပညာရေးကိုကျင့်တရားနဲ့ဒါစစ်မှန်တဲ့ကျောင်းကလေးကကြောက်ရွံ့ပြီးတခါတည်းကျောင်းမတွားခြင်းအဲ့ဒီကျောင်းကဒါဘယ်လောက်ပဲဈေးကြီးကြီးဘယ်လောက်ပဲနာမည်ကြီးကြီးဟုတ်လားကျွန်တော်ရဲ့ကလေးပတ်စံကုန်ချင်းကန်ကုန်ခံပြီးပို့တာပဲအဖက်တင်ပဲအဓိကကကိုကျင့်တရားကိုကျင့်တရားတင်ပေးရမယ်ကျောင်းဆိုတာကိုကျင့်တရားပြီးတော့မှအတိပညာဟုတ်လားအဲလူတယောက်ကအတိပညာဘယ်လောက်တတ်တာသူကသူအ
တက်ကရူဘွဲလိုမကလိုတောက်တာကြီးဖြစ်နေပါစီအကျင့်စာရိတ္တပျက်စီးနေတယ်လိမ့်နေညတယ်လိမ့်ဟလားဟိုမှုသားပြောတယ်ဂတိမတည်ဘူးဆိုလို့အဲ့ဒီလူကဘာမှတန်ဖိုးမရှိဘူးအဲ့တော့ကိုကြည့်နေရတယ်ကြည့်တယ်နော်အာတတာရောမိမိတို့မှတ်ထားပါနော်ကိုကြည့်နေရအလုံးများမှာအရေးကြီးတယ်ကိုကြည့်နေရကောင်းပြီအဲ့တော့ဒီကဗျာလေးကိုဖတ်ကြမယ်နော်။ကောင်းစဉ်ကမဒရာစတီဟာဒီကတီမဒရာစတီဆိုတာကကျွန်တော်ဤကျောင်းဒီဟာဒီကတီကျွန်တော်ရဲ့ပန်းချံဖြစ်တယ်။ဟာဒီကတုံးဆိုပန်းချံအနောက်မှာယာလေးပေါင်းလိုက်တော့ဟာဒီကတီကျွန်တော်ဤပန်းချံကျွန်မဤပန်းချံလေရတယ်ဟဲ့လားကျွန်တော်ကျွန်မကောင်းပြီအပေါ်ကစာပိုက်ကလေးလိုင်းရှိတယ်နော်အပေါ်စာပိုက်လေးကိုအရင်ဖတ်မယ်နော်မဒရာစတီحديقتي مدرستي حديقتي ريبيغا مدرستي جنو اي جاون دي حديقتي جنو اي بانچان ဖြစ်တယ်ဟုတ်ပြီနော်ဒုတိယလိုင်းကဝဘာဘူးဟာဝကတလုံးတက်တက်ဘာဘူးကတလုံးဟာကနောက်တလုံးဝဆိုတာက၎င်းတောင်ဘာဘူးတကားတကားတကားနော်အိမ်တကားတို့ကျောင်းတကားဝဘာဘူးဟာတူဤကျောင်းတူဤတကားဒီတဲ့အဲ့ဒီကျောင်းရဲ့တကားပေါ့နော်၎င်းဤတကားဒီအလ်ကီတာဘူးအလ်ကီတာဘ်စာအုပ်ဖြစ်တယ်နော်ကျွန်တော်ရဲ့ကျောင်းကကျွန်တော်ရဲ့ပန်းချံပဲဖြစ်တယ်အဲ့ဒီပန်းချံကသူ့ရဲ့တကားကတော့ဝဘာဘူးဟာအလ်ကီတာဘ်ဝဘာဘူးဟာဝဆို၎င်းနောင်ဘာဘူးတကားဟာတူဤတူဤတကားဒီအလ်ကီတာဘူစာအုပ်ဖြစ်တယ်တဲ့ဟုတ်ပြီနော်တတိယလိုင်းအကောရာဦးအကောရာဦးအကောရာဦးဖီဟီဖီတလုံးဟီကတလုံးတက်ပေါင်းလိုက်တော့ဖီဟီဖီဟီကီဆောဆွန်ကီဆောဆွန်အကောရာဦးفيه قصصا اقرا ကျွန်တော်ဖတ်တယ်ကျွန်မဖတ်တယ် فيه တူထဲမှာ he ကခုနကစာအုပ်ကိုပြန်ညွှန်းတယ်ဆိုလိုတာကစာအုပ်ထဲမှာကျွန်တော်ဖတ်တယ်ဘာတွေဖတ်တယ်လဲ قصصا ပုံပြများတဲ့ قصصا ဆိုတာကပုံပြများဟုတ်ပြီနော် اقرا فيه قصصا اقرا ကျွန်တော်ဖတ်တယ် فيه တူထဲမှာ فيه ဆိုတာအထဲမှာ he ဆိုတာတူတူထဲမှာအဲ့တော့တူကဒီညမှာ၎င်းကိုအလ်ကီတာဘ်စာအုပ်ကိုညွှန်းတာနော်ဖီဟီအဲ့ဒီစာအုပ်ထဲမှာတူထဲမှာကျွန်တော်ဖတ်တယ်တဲ့တေဆောဆွန်ပုံမြင်များဟုတ်ပြီနော်အဲဇဒုဒ္ဒလိုင်းနံပါတ်၄မြောက်ဝဝအဒရူဆူဝအဒရူဆူလ်ဟီဆာဘဝအဒရူဆူလ်ဟီဆာဘဝအဒရူဆူလ်ဟီဆာဘوأدرس الحساب وا ၎င်းတော့ أدرس ကျွန်တော်သင်ယူတယ် أدرس ဆိုတာဘာလဲကျွန်တော်သင်တယ်သင်ယူတယ်သင်ယူတယ်ပေါ့နော်လေ့လာတယ်သင်ယူတာပေါ့ الحساب တွက်ချက်နီးဆိုတာကသင်ချာပေါ့တွက်ချက်နီး الحساب ဆိုတာကသင်ချာနောက်ကွန်ပျူတာလည်းအသုံးပြုလို့ရတယ်နော်အဲ့တော့ حساب ကတွက်ချက်နီးပေါ့သင်ချာတဘောပေါ့နော် وأدرس الحسابကျွန်တော်ဒီတွက်ချက်ညီကိုသင်ယူတယ်။ဟုတ်ပြီနော်။ကောင်းပြီဒီအပေါ်ဆုံးကစာပိုက်ကိုတစ်ခေါက်ပြန်ဖတ်ပြမယ်နော်။မဒရာစတီဟာဒီကတီမဒရာစတီကျွန်တော်ဤကျောင်းကြီးဟာဒီကတီကျွန်တော်ရဲ့ပန်းချံဖြစ်တယ်။ဝဘဘူဟလ်ကီတာဘူဝဘဘူဟာအလ်ကီတာဘူဆက်ဖတ်လိုက်တော့ဝဘဘူဟလ်ကီတာဘူဝါဆို၎င်းတော့ဘာဘူတကားဟာတူဤတူဆိုတာဒီနေရာမှာเจ้าကိုညွှန်တာเจ้าရဲ့တကားဒီတို့မဟုတ်เจ้าကိုလည်းညွှန်တယ်တို့မဟုတ်ခုနပန်းချံကိုလည်းညွှန်လို့ရတယ်ဟဲ့လားအဲ့ဒီပန်းချံရဲ့တကားကတော့အလ်ကီတာဘ်စာအုပ်ဖြစ်တယ်ဟုတ်ပြီနော်အကရာအူဖီဟီကီဆာဆန်အကရာအူကျွန်တော်ဖတ်တယ်ဖီဟီတူထဲမှာဖီဆိုတာအထဲမှာဟီဆိုတူဆိုတော့အဲ့ဒီတူကစာအုပ်ကိုညွှန်တာပေါ့နော်စာအုပ်ထဲမှာတူထဲမှာကျွန်တော်ဖတ်တယ်ကီဆာဆန်ပုံပြများဟုတ်ပြီနော်وأدرس الحساب وا ၎င်းတော့ أدرس ကျွန်တော်သင်ယူတယ် الحساب တွက်ချက်နီးเนาะ الحساب ဆိုတွက်ချက်တာသင်ချာတဘောပေါ့เนาะဟုတ်ပြီเนาะအဲ
Sabay na bati. Sabay na ba niga? Tayo pa no? Fi, fi, kuli, fi, kuli, subhin, nazhabu, nazhabu. Fi kulli subhin nazhabu. Fi surah athema ma bo no kulli dai takhu dai bo dai a long bo a long ye deibe le pe de myanmar lu ki ma myanmar lu pyo ho ta wi mu long ji ni ta chao mi ngat da dai bo no fi kulli subhin so manet manet dai bo no fi surah ma manet dai ma bo မနေ့အချိန်တိုင်းမှာပေါ့ဖီးဆိုတာအထဲမှာကုလီဆိုတာအလုံးတိုင်းစုပဟင်းမနေ့တိုင်းမှာပေါ့ပြန်မလို့ပြန်တော့ဟုတ်လားမနေ့တိုင်းမှာဖီးကုလီစုပဟင်းနတ်ဇဟဘူကျွန်တော်တို့တွားတယ်ဆိုတော့အကြောင်းတွားတယ်ပေါ့နတ်ဇဟဘူမနေ့တိုင်းကြောင်းတွားတာပေါ့နော်အဲ့တော့ဖီးကုလီစုပဟင်းနတ်ဇဟဘူဖီးဆိုတာကအထဲမှာကုလီအလုံးတော့မဟုတ်တိုင်းပေါ့မြန်မာလိုတိုင်းSubhin, manet, manet daima, no, manet ching daima, manet daima, nazhabu, chano du, tuare, tuajare, chano du, tuajare. Habila? Hello, tutia sabai no, tutia line. Ma'al rifaqi. Ma'a, tatatalo, ma'a, ido, al rifaqi. Sapa ma solution? Ma'al rifaqi, nal'abu.Nal'abu Ma'arrifati Ma'a surah ka adu Arrifati tengah jimnya Ma'arrifati tengah jimnya ni adu Apabila Ma'arrifati surah ka tengah jimnya ni adu Ma'a surah adu Arrifati tengah jimnya Tengah jimnya ni adu Nal'abu Cenaru kezajari Nal'abu cenaru kezajari Nal'abu cenaru kezajari Apabila ကောင်းပြီတတိယလိုင်းနော်နဒရုစုနဒရုစုဖီဖီဆူဖူဖီနာဆူဖူဖီနာဆူဖူဖီနာအဓိပ္ပာယ်ကနဒရုစုကျွန်တော်တို့တင်ယူတယ်တဲ့နာနွန်ကကျွန်တော်တို့နော်အပေါ်ကခုနကလေ့လာခဲ့တာအဒရုစုနော်အဒရုစုကကျွန်တော်ဟုတ်လားအပေါ်ကအဒရုစုကျွန်တော်တင်ယူတယ်နဒရုစုကြတော့ကျွန်တော်တို့ဂျမတို့အများနဒရုစုကျွန်တော်တို့တင်ယူတယ်ဖီအထဲမှာဆူဖူဖီစာတင်ခန်းများနာကျွန်တော်တို့ဤဟုတ်ပြီလားဆူဖူဖီနာကျွန်တော်တို့ဤစာတင်ခန်းများထဲမှာကျွန်တော်တို့တင်ကြတင်ယူကြတယ်စာတင်ခန်းများထဲမှာစာတင်ကြတယ်ပေါ့နော်ပညာတင်ကြတယ်ပေါ့နော်နဒရုစုကျွန်တော်တို့တင်ယူတယ်ฟีซว่ามาอะเท่มาซูฟูฟีอะตันเมียนาจนတို့อีอธิเบกะซะกะบีเดเบกะนัดรุซูฟีซูฟูฟีนาจนတို့อีอะตันเท่มาจนတို့ตีอยู่จ่าเด้บ่เนาะออซงกะนัมเบอร์4หมี่ยวไลน์กะวะฟีอัลมาซาอีซะพะโดวะฟิลมาซาอีوفي المساء نكتب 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 ကျွန်တော်တို့ရေးကြတယ် نكتب အဲ့တော့ wa ဆိုတာ၎င်းနောက် fi ဆိုတာမာအထဲမှာမာပေါ့နော် al masa ညနေညနေအချိန်မှာပေါ့နော် wafi al masa ညနေအချိန်မှာ نكتب ကျွန်တော်တို့ရေးကြတယ်ပေါ့နော်အိမ်ရောက်တော့အိမ်စားတွေရေးကြတာပေါ့သူကနော် wafi al masa၎င်းတော့ညနေအချိန်မှာနက်တူဘူးကျွန်တော်တို့ရေးကြတယ်ဟုတ်ပြီလားကောင်းပြီဒုတိယစာပိုက်တစ်ခေါက်ပြန်ဖတ်ပြမယ်နော်ဖီကူလီဆူဘီဟင်းနက်ဇဟဘူဖီဆိုတာကမာကူလီအလုံးတိုင်းပေါ့နော်ဆူဘီဟင်းမနေ့တိုင်းမှာနက်ဇဟဘူကျွန်တော်တို့တွားတယ်တဲ့မအာရီဖာကီနလာဘူမအာအတူအာရီဖာကီတငယ်ချင်းများနဲ့တငယ်ချင်းများနဲ့အတူတငယ်ချင်းများပေါ့အာရီဖာကီဆိုတာတငယ်ချင်းများမအာအတူနဲ့အတူဆိုတော့တငယ်ချင်းများနဲ့အတူနလာဘူကျွန်တော်တို့ကစားကြတယ်နလာဘူကျွန်တော်တို့ကစားကြတယ်
ندرس في صفوفنا ندرس ကျွန်တော်တို့သင်ယူတယ် في ما صفوفنا နာဆိုကျွန်တော်တို့ဤ صفوف အတန်စာတင်ခန်းများ صفوفين صفوفي ဆိုအစာတင်ခန်းများကျွန်တော်တို့ဤစာတင်ခန်းများမှာတစ်ထဲမှာကျွန်တော်တို့သင်ယူကြတယ်เนาะ wa fil masa'i naktubu wa လကောက်တော့ fi ma al masa'i ညနေညနေအချိန်မှာဗောနော်၎င်းတော်ညနေအချိန်မှာနက်တူကိုကျွန်တော်တို့ရေးကြတယ်ဟုတ်ပြီလားအဲ့တော့ဒါဒုတိယစာပိုင်းတော့ကောင်းပြီတတိယစာပိုင်းနောက်ဆုံးတစ်ခုကဟုတ်ပြီလားနောက်ဆုံးစာပိုင်းလေးကောင်းပြီလိုက်ဖတ်မယ်နော်အနာကျွန်တော်ဒီအနာဆိုကျွန်တော်ဒီအဆောဂီရူအစောကြီးကိုကျွန်တော်တိတိလေးကျွန်တော်ငငယ်လေးပေါ့အစောကြီးဆိုငငယ်လေးတိတိလေးငငယ်လေးပေါ့နော်လူကြတော့ငငယ်လေးပေါ့အနဆောကြီးကိုကျွန်တော်ငငယ်လေးပဲအစောလေးဟုတ်ယူတာဖြောင်းမဲ့တဲ့ကလေးပါငငယ်လေးကလေးပေါ့အနဆောကြီးရူဆောလေးဟုတ်အနကျွန်တော်ဒီအစောလေးအစောကြီးကိုငယ်တယ်ငယ်တော့တေးတော့ငယ်တော့ပေါ့လူကြတော့ငယ်တာပေါ့နော်အရာဝတ္ထုကြတေးတာပေါ့အဲ့တော့အနဆောဂီကိုအနဆိုကျွန်တော်ဒီအဆောဂီကိုတီးငယ်တယ်အဆောလီဟုယူတာတယ်ဖြူစင်တယ်အဆောလီဆိုတာယူတာဖြူစင်တယ်ဟုတ်ပြီနော်ယူတာဖြောက်မှတ်တယ်ပေါ့နော်အဆောလီဟုအနဆောဂီရူဆောလီဟုကျွန်တော်ဒီငယ်ရွယ်ယူတာဖြောက်ဖြူစင်တယ်ပေါ့နော်၎င်းတော့ B ဒုတိယလိုင်းနော် B အမလီ Bအမလီပြီးဆိုတာကဖြင့်အမလီဆိုတာကျွန်တော်ဤအတာဝန်ပေါ့ကျွန်တော်ဤအလုပ်ဆိုတော့ကျွန်တော်ရဲ့တာဝန်အမလူဆိုတာအလုပ်ပြောတာတော့နော်အဲ့တော့အမလီအနောက်မှာရာထဲလဲတော့အမလီကျွန်တော်ရဲ့အလုပ်လို့ကျွန်တော်ရဲ့အလုပ်လို့ဆိုပြီးတော့အသေးပဲပေါ်တယ်နော်ကျွန်တော်ရဲ့အလုပ်ပေါ့နော် B အမလီ B ဆိုတာဖြင့် B အမလီကျွန်တော်ရဲ့အလုပ်ဖြင့် ukafihu ရဲ့အသေးပဲဒီကျွန်တော်ခုခံနေကာကွယ်တယ်ပေါ့ခုခံနေကာကွယ်တယ်ပေါ့ဆိုလိုတာကသူကစူးစမ်းတာပေါ့နော်စူးစမ်းတည်ယူတယ်ကိုယ်ပိုင်စူးစမ်းတည်ယူတာပေါ့စာလဲကျက်တယ်နော်ပြောလဲပြောတယ်ကြောက်မှာပေါ့နော် PMLB ဆိုတာဖြင့် AML ကျွန်တော်ရဲ့အလုပ်ဖြင့် OKFI who ကျွန်တော်ဒီမိမိကိုယ်တိုင်ပြုလုပ်တယ်ပေါ့နော် OKFI ဆိုတာမိမိကိုယ်တိုင်ပြုလုပ်တယ်မိမိရင်ဆိုင်တယ်ပေါ့ဗျာနော်မြန်မာလူကရင်ဆိုင်တယ်မိမိကိုယ်မိမိရင်ဆိုင်တယ်ဟုတ်ပြီလားရေးစရာရှိရကိုကရှိကိုကဘူးရေးတယ်ကြောင်းသွားစရာရှိရကိုကဘူးရေးကြောင်းသွားတယ်ဟဲ့လားအိမ်စာရှိလို့ရှင်ကိုကဘူးရေးတယ်အဲ့ဒါကိုကဖီဟုတ်ပေါ့ကိုကဘူးရင်ဆိုင်တယ်ပေါ့နော်ဟုတ်ပြီလား PMLE okay feel ဟုတ်ကျွန်တော်ရဲ့လှုပ်ဖြင်းကျွန်တော်ရင်ဆိုင်တယ်ဆိုလိုတာကိုလှုပ်ကိုရင်ဆိုင်တယ်ပေါ့နော်တတိယလိုင်းဝ၎င်းတော့ P ဖြင်းပေါ့နော် P intihai العامي အဲ့တော့ဆက်ဖတ်တော့ وبانتهاء العام وبانتهاء العام ဝါ၎င်းတော့ بانتهاء انتهاء ကုန်ဆုံးခြင်း العامي တနည်းနေ့ကုန်တဲ့အခါမှာတော့ပေါ့ဆိုတော့က وبانتهاء العام ၎င်းတော့ العام ဆိုရင်နေ့နေ့တော့စနေလရာဒီတနည်းပေါ့နေ့ကုန်တဲ့အခါမှာနေကုန်ချင်းဖြင့်ပေါ့နော်ပြီးဆိုဖြင့်နေကုန်ချင်းဖြင့်အနာကျွန်တော်ဒီနေကုန်တဲ့အခါမှာအနာကျွန်တော်ဒီအန်နရှိတုဖြတ်လက်တယ်တွက်လက်တယ်တွက်လက်လက်ရှိတာပေါ့အနရှိတုဆိုတာတွက်လက်လက်မပြင်းဘူးပေါ့နော်အနန်နရှိတုနာဂျီဟုအနန်နရှိတုနာဂျီဟုအန်နရှိတူဆိုဖြက်လက်တယ်တွက်လက်တယ်အန်နာဂျီဟိုအောင်မြင်တော့သူဖြစ်တယ်နေကုံတော့ကျွန်တော်အောင်မြင်တယ်ဘာဖြစ်လို့ကိုယ့်လူကိုလောက်တာကိုကိုယ့်စအင်စာကိုလောက်တယ်ကိုယ့်စာကိုချက်တယ်ဟုတ်လားဟုတ်ပြီလားကောင်းပြီတော့ဒီတတိယစာပိုင်နောက်ဆုံးစာပိုင်ပြဖတ်ပြမယ်နော်
Ana as-saghiru as-salihu. Ana chano di as-saghiru nge ywe do as-salihu. Yoda phyaw mae na du diao phit de bo no. Bi amali chano ye alau phin ukafihu chano yin sai ne ko dai yin sai ne bo no ukafihu. Wa bi intihai al-aami wa lagaw na bi phin intihai kong song di al-aami ni ni kong song chin phin bo no. Lagaw na ni kong song chin phin Anan nasyitu najihu chanodi anasa chanodi an nasyitu Kualade an najihu awmino dupede Chantan ekhama ni dai Poma insa shim insa lode sajade poma sajade Nikon ekhama ro Ati binyari ala Kaunde cintilari miya jiyaro awmine Bono Totalele shire Bono Kerana solution ini ya tinggal za No madrasati hadiqati chano yi chao ni chano yi pan chan phit de so de arabi khali ba phit ba de kaung bi khu chano khase ne no khase ne le ji ga na ne le chi ya au no khase ha bi la kaung bi khase madrasati so yi de ba ga chano yi chao ni chano yi chao no madrasati so ra ga chano yi chao hadiqati chano yi pan chan hadiqati chano'i panchan habino piro babuha lagaw i daga babu so daga ha so tu i lagaw i bo no lagaw i daga babuha so babu daga a daga ha so tu lagaw tu i lagaw i lagaw i daga bo no Al-kitabu, al-kitab. Kabi ayah ro al-kitab. Cikara apa no? Ro al-kitabu. Sa'au apa no? Al-kitabu sudah. Sa'au. Akra'u. Cano pade. Cano pade. Cama pade apa no? Akra'u. Akra'u. Cano pade. Cama pade apa no? Umama. Akra'ul Qur'an. Cano Quran pade no aqra'ul Quran chano Quran pade fihi lagaung nai lagaung dui mo no lagaung dui lagaung ma lagaung nai bo no fi so a the ma li hi so tu lagaung bo no tu o tet shi so yin tu bo tet tet ma so yin lagaung bo lagaung nai lagaung dui bo no khom bi qissa san poun mi mya no qissa san so poun mi mya ta amya gai de khu gai ga qissatun bo no aro di niya ma tadi de khu pe chin da quran jan no mye the ma suratul qasas so shi de aro quran jan no mye ko da ga arabi no yu yu a arabi saka ya poun mi mya de be ya quran jan no mye the ma do suratul qasas ga poun mi mya lo ma pyo ya bu no ba phit lo le Quran jan no mye the ma poun mi so da ma shi bu ta ke a phit pye be shi da phit phit pi de a ya kaisa mya phit ni de kaisa mya naw phit me kaisa mya u ma qiyama lo chaung a lo chaung Quran no mye the ma Quran jan mye the ma Allah shme ga mai no mu da de Quran ne ma poun mi so da ma shi bu ba phit lo le poun mi so da ba phit le poun phit aw pyin mi lo ti thwin mi lo pyo tha de a chaung ya bi phit lo Quran jan no mye the ma poun phit aw ti thwin mi pyo tha da ba ma ma shi bu ta chanun tri tha me no no quran jan no me na ma poun mi ma shi bu hobi la a lo adrusu chano ti yuri bo no adrusu chano ti yuri bo no ti yuri la al hisab sura ga a yi to a twet che bo no a twet che le ya de a yi twet le ya de ti cha bo di nya ma ro ti cha pinya a twet che bo no a twet che အတွက်အချက် ဒီအတွက်ကိုအတွက်အချက်ရေးပို့ပြီးတော့အာမှန်လေးပဲเนาะအဲ့တော့ဆရာတို့ဒီအတွက်အချက်လေးရေးပြောင်းလိုက်အောင်เนาะစာအုပ်ရှိတဲ့ကလေးညာမောင်တို့မှာများအတွက်အချက်လို့ပြောပြီးမယ်เนาะအတွက်အချက်เนาะအလ်ဟိဆာဘ်အကြောင်းလို့ဒီကွန်ပျူတာတွေဘာတွေကိုဘာခေါ်တယ်ဆိုလို့ရှိရင်အလ်ဟာဆူဘ်
আল হাসুব লো করে কবিরা, কবিরা যা প্রেছারা ও প্রেছারে ক্রিয়া বো নো, ফি সরাগা টুই নাই মা টুই ওয়ে ও আঠে মা বো নো, কবিলা কুলি সরাগা আলং তোমো টাইম বো নো, মানে টাইমলি কুলি রা মিয়ামা লু পিওরো জগবি পিও টাইম বো লু টাই এছে টাই টাই বো নো, কুলি সুগহিং সরা মানে নানে কুলি সুগহিং সরা মানে টাই বো মানে এছে টাই এভরি কুলি এভরি বো নো সুগহিং সরা মর্নিং এভরি মর্নিং বো নো কুলি সুগহিং সরা মানে টাই কবিলা নাজহাবু চনরু তোয়ারে নাজহাবু নাজহাবু সরা চনরু তোয়ারি বো নো চনরু তোয়ারি মা আ সরা গা নি একটু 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 তো কোয়া নে লে ইয়ারে একটু তো কোয়া বো নে একটু তোমো একটু তো কোয়া লো তো লে ইয়া নো বধু নে একটু তো বধু নে একটু তো কোয়া বো নো হ্যালো সা ও সিরে মানমা মিয়া ক্লি মিয়া আগে নে একটু গো একটু তো দিয়ে ছিল যায় নো একটু তো নে একটু গো একটু তো দিয়ে ছিল যায় একটু তো কপিলা একটু তো আর যায় নো আর রিফাকু আর রিফাকু আর রিফাকি ক কু কি দুবে নো আর রিফাকি টেঙে জিমিয়া আর রিফাকি সোয়া পাউন দিন টেঙে জিমিয়া পাউন দিন মিয়া টেঙে জিমিয়া নাল আবু নাল আবু চনরু গজাদি নো নাল আবু সো চনরু গজাদি উই প্লে বো নো চনরু গজারে বো নো কমি সেলে বিরো নাদরুসু নাদরুসু চনরু তিন ইউরে বো নো নাদরুসু উই স্টাডি বো নো উই লার্ন বো নো নাদরুসু রা চনরু তিন ইউরে বো নো নাদরুসু চনরু তিন ইউরে সুফু ফিনা সুফু সুরাগা সাদিং গামিয়া সাদিং গামিয়া লে ইয়ারে লাইন মেলে তান সিরে কামালে দূরে তান সিরে মেলা ই উমা ভে মসজিদ উজাও নমা সালা উপি রুছি তান সি আরে লি প্রথমা দা দ্বিতীয় আরে এই তান লি গলে সুফু লো করে নো আর সাতিং হা দা দান দা দান লি গলে সুফু তান তান লি ও দা দান দা দান ও নো না সোরা চনো দু সুফু ফি না চনো দু ই আতান সাতিং হা মিয়া বো হবিলা আল মাসা উ সোয়া জানি আল মাসা উ সোয়া জানি আল নাকতুবু নাকতুবু চনরু ইয়ে জারি চনরু ইয়ে দি ইয়ে জারি ও নো চনরু ইয়ে দি চনরু ইয়ে জারি আনা সো চনর দি চমা দি লাই আরে চনর দি লাই আরে চমা দি লাই আরে আনা আনা চনর ই চমা দি নো আসগীরু কলি ငယ်ငယ်ရွယ်တော့ဘောနော်ငယ်ရွယ်တော့လည်းရတယ်အဲကလေးငယ်လည်းရတယ်ဟုတ်လားငယ်ရွယ်တော့လည်းရနော်အဲတော့ငယ်ရွယ်တော့လည်းရတယ်ဆိုတော့ငယ်ရွယ်တော့ငယ်ရွယ်တော့လေရနော်ကလေးငယ်ငယ်ရွယ်တော့ပေါ့နော်ကောင်းပြီဆက်လက်ပြီးတော့အဆောလီဟူဆိုတာကကောင်းမြတ်တယ်ယူတာတယ်ဖြောင့်မဲ့တယ်ပေါ့နော်ကောင်းမြတ်တော့အဆောလီကောင်းမြတ်တော့ယူတာတော့ဖြူစင်တော့ပေါ့နော်အဆောလီဟူကောင်းမြတ်တော့ဖြူစင်တော့လေရတယ်အဆောလီပေါ့နော်ဒါassolio so nama vidana li adjective hala chanaro ye di tamanno mya ma tamanno salih alayhi salam so shi le no salih tamanno salih
အဲ့ဆာလေးဟိယမူရင်းအဓိပ္ပာယ်ကယူတာဖြောက်မှတ်တဲ့ဖြစ်စဉ်တဲ့အဓိပ္ပာယ်နော်။ B ဆိုတာကဖြင့် B ရဲ့အဓိပ္ပာယ်ဒီဖြင့်ပါဖြင့်ညာဖြင့်ပေါ့နော်။အမလီဆိုတာကျွန်တော်ရဲ့လုပ်ရဲ့ကျွန်တော်ရဲ့အလုပ်။ B အမလီဆိုတာကကျွန်တော်ဤလုပ်ရဲ့ဟုတ်ပြီလား။ O ka fi hu ကျွန်တော်ရင်ဆိုင်တယ်ကျွန်တော်အားထုတ်တယ်ပေါ့ကိုယ်တိုင်လုပ်တယ်ပေါ့နော်။ O ka fi hu ဆိုတာကိုယ်တိုင်လုပ်တယ်ဆိုလိုတာကကိုယ့်ရဲ့အလုပ်ကိုယ့်ရဲ့အိမ်စားကျက်စရာရှိတာမှတ်စရာရှိတာရေးစရာရှိတာကိုယ့်ကိုရေးတယ်ကိုယ့်ကိုကျက်တယ်ကိုယ့်ကိုမှတ်ပို့ဒီကားဆိုကိုယ်တိုင်နော်ကျွန်တော်ရင်ဆိုင်တယ်ကျွန်တော်အားထုတ်တယ်ပေါ့နော် in the hai is အဆုံးပြီးဆုံးပြီးဆုံးချေတော့အဆုံး in the hai ဆိုတာကအဆုံးမှာနှစ်ကုံပေါ့နော်နှစ်ကုံပေါ့နော်ဟောင်းပြီးအဆုံးလည်းရတယ်အပြီးတော့ကုံဆုံးချင်းပေါ့ကုံဆုံးချင်းလည်းရတယ်အိပယ်ဟုတ်ပြီလားကုံဆုံးချင်းလည်းရတယ်ကုံဆုံးချင်း in the hai အဆုံးတမို့ကုံဆုံးချင်းပေါ့နော်ကုံဆုံးချင်းလို့လည်းအဓိပ္ပာယ်ပေးပါတယ်နော်ကုံဆုံးချင်းလို့ရေးပေးခြင်းလဲအဲ့မှာဆရာတို့ရေးလိုက်မယ်ဟဲ့လားအဆုံးလည်းရတယ်ပြီးတော့ကုံဆုံးချင်းလည်းရတယ်ကုံဆုံးချင်းပြီးတော့အလာမီဆိုတာကနှစ်ဆယ်နှစ်လရပြီတနှစ်ပေါ့နော်အလာမီဆိုတာနှစ်တနှစ်နှစ် year ပေါ့နော် year year တနှစ်ပေါ့နော်နှစ် intiha ilam နှစ်ကုန်တဲ့နှစ်ကုန်တဲ့ပြီး intiha ilam နှစ်ကုန်ချင်းဖြစ်ပေါ့နော်ဒီသင်္ကန်းစာမှာတော့အန်နရှိတို့ဆိုတာတက်ကြွတော့နော်ပြီးပြီးရချင်းရဆက်နေပဲပေါ့နော်တက်ကြွတယ်ပေါ့နော် active ပေါ့active တက်ကြွားတယ်အာပြီးတော့နောက်ဆုံးတို့ကအန်နာဂျီဟူအောင်မင်းတော့အဲ့တော့အမြဲတမ်းကိုယ့်ရဲ့အင်စာကိုလုပ်တယ်ကျက်စရာရှိရကျက်တယ်ရေးစရာရှိရခုမြင်တဲ့အချိန်မှနေ့တိုင်းအဲလေ့လာတယ်တင်ယူသွားတယ်ကျက်မှတ်သွားတယ်ဆိုလို့ရှိရင်နေ့ကုန်မှာတော့ဘာဖြစ်မလဲဟုတ်လားဆိုင်မီပဲကောင်းကောင်းအေးအေးဆေးဆေးနဲ့ဟုတ်လားပိုင်ပိုင်နိုင်နိုင်နဲ့ဖြည့်ဆို့နိုင်နေဟုတ်လားကောင်းပြီလေ့ကျင့်ခန်းလေးတောင်းဖို့လောက်ကြည့်ကြရအောင်နော်ဒီနေ့ရဲ့အင်္ဂါစာကောင်းပြီလေ့ကျင့်ခန်းတစ်ကအောက်ပေါ်ပြပါအက္ခရာများကိုတဲ့အယောင်လေးချိန်မယ်တဲ့ sod her နော်အယောင်ချိန်မယ်ဟောအယောင်ချိန်မယ်ချိန်ပြီးတော့ပေးထားတဲ့စာလုံးကိုအလုချက်ရမယ်နော်အလုချက်ပါတဲ့။နောက်ပြီး sod က sokrun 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 တင်းငယ်ဟုတ်ပြီလား sokrun တင်းငယ်ချိန်ပြီးမယ်နော်အလု sokrun ဆိုတင်းငယ် sokrun တင်းငယ်လို့ခေါ်တယ်နော် eagle ပေါ့နော်ဟိဆာနွန်ဟိဆာနွန်ဟိဆာနွန်ဆိုတာမြေဟော့စ်ဟော့စ်နော်ဟိဆာနွန်မြေတေရဒွန်တေရဒွန်မြောက်အဲ့ဒါမန်ခီပေါ့နော်တေရဒွန်ဟုတ်ပြီလားဒီစာလုံးကြီးတွေလွတ်ချက်ပြီမယ်နော်လေ့ကျင့်ခန်းနှစ်ကခုနလိုပဲဟုတ်လားအဲ့ခရများကိုရောင်လေးချိန်မဲချိန်ပြီးတော့စာလုံးတွေကိုလွတ်ချက်နံပါတ်1 scene စိုက်ရတော့တွန်စိုက်ရတော့တွန်ကာမတော်ကားပေါ့နော်စိုက်ရတော့တွန်နော်စိုက်ရတော့တွန်တူဖာဟွန်တူဖာဟွန်တူဖာဟွန်ဆိုတာကပန်ဒီနော်အပယ်ပေါ့နော်ဖာရွန်ဖာရွန်မောက်စ်ကျွဲ့ကျွဲ့နော်ဖာရွန်ဆိုကျွဲ့နော်ကျွဲ့ကျွဲ့မောက်စ်ဒါဖာရွန်ပဲလားဒါဖာရွန်ပဲလားလက်တော့ရဲ့laptop ရပါလေ mouse ပါအောင်လာကျွတ် laptop computer ရကျွတ်ကောင်းပြီလေ့ကျင့်ခန်းနောက်ဆုံးနံပါတ်3အက္ခရာများကိုအယောင်လေးချပါတဲ့ဒါဆိုလို့ရှိရင် sod ရဲ့ရေးပုံရေးနည်းလေးပုံပုံစံလေးခုရေးပုံလေးနည်းပုံစံလေးခုเนาะစာလုံးတစ်လုံးရဲ့ပထမအက္ခရာဖြစ်မယ်ဆိုလို့ရှိရင်ဘယ်ပုံစံရေးလဲအလယ်မှာဆိုလို့ရှိရင်ဘယ်ပုံစံရေးလဲအဲဆာလုံးတို့ရဲ့နောက်ဆုံးမှနေပြီးတော့အရှိကအက်ခရာနဲ့ဆက်တယ်ဆိုလို့ရှိရင်တတိယပုံစံရေးတယ်ဆာလုံးရဲ့တလုံးရဲ့နောက်ဆုံးမှရှိမယ်ဘယ်အရှိနဲ့မဆက်အနောက်နဲ့မဆက်တိတိကြီးဆိုလို့ရှိရင်ဘ
လို့ပုံစံရေးလဲတာကိုအလေးအရေးတည်အောင်လို့ပေါ့နော်အယောင်လေးချပြီးအရေးလေးကျင်တာပေါ့နော်အဲ့တော့အာအလ်ဟမ်ဒူလီလာဒါဆိုလို့ရှိရင်ဒီနေ့တင်ကန်းစာအဲဆရာတို့ရဲ့ငါသာဖြစ်တယ်နော်ဒီနေ့တင်ကန်းစာပါလေအမဒရဆာတီဟာဒီကတီကျွန်တော်ရဲ့ကျောင်းဒီကျွန်တော်ရဲ့ပန်းချံဖြစ်တယ်ဆိုပြီးတော့လေ့လာခဲ့ပါတယ်နော်အလ်ဟမ်ဒူလီလာအလ်ဟမ်ဒူလီလာရောဝလ္လာဟူတအာလာအလမ်ဝဆလလာဟူမာအလာရာဆူလီနာမုဟမ္မဒီဝါအလာအလီဟီวะซอฮบีฮิอัจมะอีนวัลฮัมดุลิลลาฮิร็อบบิลอาละมีนร็อบบานาอาตินาฟิดดุนยาฮะซะนะวะฟิลอาคิเราะติฮะซะนะตวะกินาอะซาบันนารบิเราะห์มะติกายาอัรฮัมอัรเราะฮีมีนอัสสลามุอะลัยกุมวะเราะห์มะตุลลอฮิวะบะเราะกาตุฮู